钱的。我以为刚那个。啊，一千。ကိုကကကိုမင်းကိုနိုင်မွေးနဲ့အမှတ်တရစကားလေးတခွလာပြောပြပါလားဟုတ်ပါအဲဒီနေ့ကမင်းကိုနိုင်မွေးနေပေါ့ဗျာဒါပေမဲ့ဒီနေ့မင်းကိုနိုင်မလို့တည်ဘူးအဲ့တော့ဒုတိယလေးကမင်းကိုနိုင်ဒုတိယမွေးနေပါလေအဲ့ဒါဟိုကျန်းစီနေတဲ့နိုင်ငံရေးကျင်းသားတွေအတွက်ကောဘောဘာပြောချင်လဲဟုတ်ပါကျန်းစီနေတဲ့နိုင်ငံရေးကျင်းသားတွေဆိုတာနိုင်ငံသားဆိုတာဒီစစ်စိုးရတွေလက်ထက်ပေါ့ဗျာဘောဘာဒီမှာဘုရားရှင်ရှိပဲနဲ့လွတ်လပ်ရေးလွတ်လပ်မှုဆုံးဖြတ်နေတဲ့သာလိုင်းပါ။ဒါနဲ့တကယ်အစ်မတွေကကြည့်နေတာအများကြီးကြည့်နေတာ။အဲ့တော့စိတ်တော့စားပါဘူး။တန်ရှင်းတဲ့နိုင်ငံရေးပဲစောင့်နေတာ။ဒီမှာလွတ်လပ်တဲ့ဒီဘုရားရှင်ကြီးကဖြစ်မှာပဲ။အဲ့ဒီဒီစောင့်ရပါလို့ပြောရအောင်။အဲ့ဒါလူတိုင်းလူတိုင်းဟာတော့သူ့ချိန်သူ့ကာလနဲ့မနှုတ်မြတ်ကာလကရှိကြတာ။နိုင်ငံရေးသားတွေကအငြင်းလိုက်ရှိနေတယ်နိုင်ငံကျသားတွေရှိတိုင်းရှိတိုင်းဘာလို့လဲတဲ့ဒီရတရားတွေကာလာနေရတယ်ဒီများတွေအထက်ကိစ္စတွေကာလာနေတာသူလည်းဆက်ပြီးတော့ကာလာနေရတယ်ဘယ်လိုတော့ပမတရားစကားလေးနဲ့ပေါ့ပြီးတော့ကြံစည်နေတဲ့နိုင်ငံရေးကျင်းသားတွေအတွက်ဟိုပေါ့ဘယ်လိုမျိုးနေမှာသလဲအဲ့ဒါလေးပြောပြပါတရားပြောရရင်တော့ဒီနေ့က49နှစ်မွေးနေ့ပေါ့ဒီနေ့သမရစီရနေလက်ဆောင်ရပါစေလို့ဆုတောင်းကြံစည်တဲ့နိုင်ငံရေးကျင်းသားတွေအတွက်ပေါ့ဘာပြောချင်သေးလဲခင်ဗျာမင်းကနိုင်မွေးနေ့ကိုသူတို့လည်းအမိပေါ့ဟိုအပြေမှာအချင်းလာဆုံကြရပါစေဟိုမြန်မာပြည်ရဲ့နိုင်ငံရေးအခြေအနေပေါ်မှာရောအခုထွက်လာပြီးတဲ့နောက်မှာဘယ်လိုမြင်ပါသလဲခင်ဗျာမြန်မာပြည်နိုင်ငံမြန်မာပြည်နိုင်ငံရေးအခြေအနေကတော့လက်ကတော့ပြောစရာအသိမရှိသေးပါဘူးကျွန်တော်လေးလေ့လာနေတော့ဟုတ်ဟိုပြောင်းလဲသွားပြီလို့ထင်ပါသလားခင်ဗျာဟိုလက်ရှိအစိုးရတက်မှာပြောင်းဟုတ်ခင်ဗျားတို့လည်းမြင်နေတာပဲပြောင်းလဲကာသဖြစ်နေတယ်ပြောwithout him. I really hope he will be released very soon, like all the political prisoners. Release of the prisoners so far has been a first step, but we really hope that President Thein Sein will hold the release of all the prisoners very soon.
ောင်းနေနဲ့ပေါ့ကိုမင်းကိုနိုင်ရဲ့မွေးနေ့ပွဲကိုတက်ရောက်ရတဲ့အကြောင်းဟိုအကြောင်းရင်းယူရချက်ကလေးကိုပြောပြပေးပါအောင်ခင်ဗျာကိုကျူးချူနဲ့ကိုမင်းကိုနိုင်ဒီကြောင့်ဒီတာဆိုအပိရဲ့နေတရားတော့ဟိုဟိုပေါ့နိုင်ငံရေးကျင်းသားတွေပေါ့ဟို200လောက်ကိုပဲလွတ်ပြီးတန်တဲ့ကိုပြုံးကျိုးတို့နဲ့အလားတူပေါ့နိုင်ငံရေးကျင်းသားတွေ2000ဝန်းကျင်လောက်ကျန်ရှိနေတဲ့အပေါ်မှာရောဘလို့မြန်မာသားလဲခင်ဗျအမားတော့လွတ်စေချင်တာတော့ဆန္ဒရှိတာတော့အမှန်ပဲဒါပေမဲ့သူတို့ရဲ့လုံနည်းလုံဟန်အရာဒီလိုပဲလုံတတ်တယ်ဆိုရင်အယူဆလေးတွေကတော့တွေ့နေရတာဟုတ်တွေ့နေရတော့တော်တော်စိတ်ပြဖြေရတယ်လေစိတ်ပြဖြေရတော့စိတ်ကတော့အိတ်ဝင်မကြဘူးပေါ့ဝင်မကြပါရဲ့အများနဲ့ဆိုတော့လေဒီလိုပဲဖြစ်တဲ့ရဲ့သဘောပါတာပေါ့လွတ်လာရင်တော့အကောင်းဆုံးပေါ့လွတ်လဲလွတ်စေချင်ပါလေအားလုံးဟာမိတ်မိတ်ခင်ဗျဟိုကိုမင်းကိုနာရဲ့မွေးနေ့အတွက်အမှတ်တရစကားလေးနဲ့ကျန်းစီနေတဲ့နိုင်ငံရေးကျင်းသားတွေအတွက်ဟိုစကားလေးလက်ဆောင်ပြောပေးပါဦးခင်ဗျဟိုကျန်းစီနေတဲ့နိုင်ငံရေးကျင်းသားတွေကြတော့ရိုးရိုးလေးပဲအများဆုံးလို့ပါမြောက်ပါစေလို့နောက်ကိုမင်းကိုနာရဲ့မွေးနေ့ကတော့အကြီးကတော့ဘာစဉ်းစားမိလဲဆိုတော့အတို့လူငယ်တွေနဲ့လူကြီးတွေဖြစ်ကုန်ပြီနော်အဲ့တော့အတို့ရဲ့ဒီမိုကရေစီလှူရှာမှုရတဲ့တော်တော်ပဲအသက်ရပါပြီပေါ့အသက်ရလာတာနဲ့အမျှရင့်ကျက်လာတယ်လို့အကြီးပြောလင့်တယ်အသက်ရပြီမရင့်ကျက်လို့ရှိရင်အသက်ကြီးရခြင်းမကျိုးအကျိုးမနာဘူးเนาะအိုတာပဲရှိတယ်ပေါ့ဒါနဲ့အိုယုံနဲ့မကဘူးရင့်ကျက်လာတယ်အဲ့တော့တို့လူငယ်တွေလည်းဘာပဲပြောပြောလူကြီးဖြစ်လာတော့ဘူးပြီးတော့ရင့်ကျက်တယ်လားဆိုတော့တို့ရဲ့လှူရှာမှုတွေလည်းပို့ပြီးတော့ရင့်ကျက်လာပါလေလို့အကြီးဆုတောင်းပါတယ်ရင့်ကျက်လာမယ်လို့လည်းရင့်ကျက်လာပြီလို့လည်းအကြီးဟိုယုံကြည်ပါတယ်အပေါင်းလက္ခဏာဆောင်တဲ့ညီနိုင်မှုတွေလောက်တာဟိုအကျိုးဖြစ်ထွန်းနေပြီလို့ထင်ပါသလားခင်ဗျအကျိုးရှိနေပြီလို့ထင်ပါသလားအကျိုးရှိပါတယ်ဟိုဘုရားဗလာအနေနဲ့ပြောရင်ကံကံရဲ့အကျိုးပြောနော်လုတ်တလောက်ကတော့အကျိုးကတော့ရှိရတယ်တခါတည်းအကျိုးကချက်ချင်းမပေါ်လို့ရှိရင်ရှိတော့ရှိတာအချက်ချင်းမမြင်ရပြီမလဲအချိန်တစ်ခါမှပေါ်ပါတယ်အဲ့တော့အဓိကကတော့ကိုမှန်နဲ့ဆွဲထင်တဲ့ကိစ္စကိုတော့ယုံကြည်ချက်အပြည့်အဝနဲ့လုပ်သွားမှာချက်ချင်းနဲ့ငယ်အကျိုးမမြင်ရလို့တော့စိတ်ပြည့်စရာလည်းမလိုဘူးကြာကြာမလို့ဆက်ပြီးတော့လုပ်အောင်ကိုနေထူးအနေနဲ့ပေါ့ကိုကိုမြင့်ကွန်နာရဲ့မွေးနေ့ကိုတက်ရောက်ရတဲ့သဘောထားလေးကိုပြောပြပေးပါအောင်ခင်ဗျဟုတ်ကဲ့ပါအော်ကျွန်တော်နာမည်က Queenie 2 British Tanyon ကပါကိုမြင့်ကွန်နာရဲ့မွေးနေ့ပွဲကိုဖိတ်ခေါ်တဲ့အတွက်ကျေးဇူးတင်ပါတယ်ကိုမြင့်ကွန်နာရဲ့အခုဆို Town Theme ရှိတဲ့တယ်ဒါပေမဲ့ကျွန်တော်တို့ British ဆိုရအနေကျွန်တော်ကမကြခင်သူကသူမေလို့မျိုးလေးမှာလေကျန်စီနေတဲ့နိုင်ငံရဲ့အကျဉ်းသားတွေဟိုလွတ်မပေးသေးတာနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ပါသလဲခင်ဗျဒီတော့ကြည့်တပတ်မာဆိုတော့သူနိုင်ငံရဲ့အကျဉ်းသားတွေလက်ကလေးဒါပေမဲ့အခုဆိုတော့အများကြီးကြံတဲ့တွေထောင်းထဲမှာကြံတဲ့တွေဆိုတော့အဲ့ဒီနိုင်ငံရဲ့အကျဉ်းသားတွေအားလုံးကိုလွတ်ပေးကျွန်တော်တို့တောင်းဆိုနေပြီးတော့မကြခင်အားလုံးလွတ်မေးလို့မျိုးလင်းနေကူချင်းအစီဒီလက်ကလေးလက်ခံကလေးနိုင်ငံရဲ့အကျဉ်းသားတွေနေရာကျော်ရှိတာဆိုတော့ကျွန်တော်တို့ဝန်သားပေမယ့်အများကြီးကြံတဲ့